ซิดตะกตุมาตินแนนาชินจินอัตตติซงเนที่อัพเปบิเกเรบูลองโกอุบริไดที่ยอกซออเยอยู่เบบูเตซงนูบูลองเยมีตาซูริกาต้องโซไลบาเรซูโมอองเบบูทาบาเรคะเหมียပြေဦးလင်းစစ်တပ်ကတူမှာအခမ်းအတန့်ရှင်မလုံမိတဲ့အတွက်ဘရင်တော်တန်ရင်ကဒုတိယနှစ်ကျောင်းသားအောင်ညီကြီးကိုနောက်ဆုံးနှစ်ကျောင်းသားဘိုလောင်းစွမ်းမတ်အောင်ကအော်တိုဝါလာ9ရက်နေ့ညနေမှာထိုးကျိတ်ကန်ကြောက်လိုက်တာကြောင့်ရင်ဘတ်ကို TV နှလုံးထိခိုက်သေဆုံးခဲ့ပါတယ်။သေဆုံးစရာဇာပနာအခမ်းအနားကိုအော်တိုဝါလာ9ရက်နေ့ကပြေဦးလင်းမြို့မှာတင်းကြိုခဲ့ပါတယ်။မိသားစုဝင်တွေကအော်တိုဘာလ13ရက်နေ့ကပဲခူးတိုင်းဒေသကြီးကဝါမြို့နယ်အုံနဲ့ကျေးရွာရှိတေဆုံးသူကိုအောင်ညီညီစော်ရဲ့နေအိမ်မှာရက်လွယ်ဆန်းကြေးခဲ့ပါတယ်။တစ်ချက်ထဲထိုးလို့နေတယ်ပြည်ပြည်လောက်ကြီးဖြစ်သွားတော့ဘယ်ကောင်းလဲ။သူ့ကျန်တဲ့ကလေးတွေလည်းကိုသားသမီးတွေလည်းသဘောထားပြီးမဖြစ်စေချင်ဘူးကော။သူတွေလည်းကြံနေသေးတယ်သူတွေလည်းရှိသေးတယ်အဲ။ကိုတက်နေရလည်းရှိတယ်ဆင်းသွားတဲ့ဘိုးတွေလည်းရှိတယ်။ဟုတ်ကတော့အဲ့လိုမျိုးတစ်ခါမှမကြဘူးတော့စိတ်ချမ်းတစ်ချမ်းနဲ့ဒီလိုဒီလိုဝါဒနာပါတယ်သူခရီးလည်းတိုက်တွန်းချက်ရှိတယ်ဆိုလို့ဝင်တာမတော်စဆိုပေမဲ့မကဘူးဖြစ်သွားတော့ဘာသူကမလုပ်နိုင်နိုင်မှာသူကကဲမှာတော့အတော်စဖြစ်သွားတာပါဘူလိုင်းကအလွယ်လေးပြောတာသူတို့မခံရလို့ကိုခံမှကိုကြည့်မှာလေသူတို့အဲ့လိုမတော်စပြောလို့ဆိုကိုလည်းလည်းမကျေနပ်တဲ့လူတွေလည်းတတ်နေတယ်ဘိုးလုံးအညီကြီးစွာညီကိုတောရောက်ထဲမှာအငယ်ဆုံးသားဖြစ်ပြီးတည်ဆုံးချိန်မှာအသက်16နှစ်သာရှိသေးတယ်လို့မိသားစုဝင်တွေကပြောပါတယ်ဘူးမိထုတ်လိုက်ရင်ဘာလို့ထိုးလဲအဲ့တော့ထိုးတာကလည်းသူတို့ကပြောတော့တစ်ချက်တည်းနှစ်ချက်တည်းလို့တော့သူတို့ကပြောတယ်သူတို့ပြောတာကိုကိုကသိရမှာဘူးအနည်းချက်ထိုးတယ်ထိုးတာလားကန်တာလားလည်းမသိရဘူးသူတို့ကထိုးတယ်ဆိုလို့ကကိုကထိုးတယ်လို့ညင်နေလိုက်ရတယ်တတိနဲ့ထိုးခွင့်မရှိဘူးထိုးခွင့်မရှိဘူးကြောက်ကန်ခွင့်မရှိတာကိုထိုးတယ်ထိုးလို့သူတို့ပြောတဲ့အတိုင်းတစ်ချက်နှစ်ချက်နဲ့သေသွားတယ်ဆိုတော့သူတို့ကပြောတာကဒါလူသေးမှုပါတဲ့လူသေးမှုလို့ကျွန်တော်တော့မထင်ဘူးဒါလူသတ်မှုပဲကျွန်တော်မြင်တယ်နော်အဲ့လိုမျိုးအဲ့တော့ကျွန်တော်တော့ဒီကောင်ကိုလူသတ်မှုနဲ့ပဲကျွန်တော်တော့ရည်ယူပေးပါလို့ကျွန်တော်နေတောင်းဆိုချင်ဒုတိယနှစ်ဘိုလောင်းအောင်ကြီးကြီးဆောင်ကိုအခမ်းအတန့်ရှေ့လှုပ်ဖို့အတွက်နောက်ဆုံးနှစ်ကျောင်းသားဖြစ်တဲ့ဘိုလောင်းဇွမ်းမန်အောင်ကတခြားတယောက်နဲ့လူကြုံပါလိုက်ကြောင်းသိရပြီးတစ်စင်းမှာကြားသူကပြန်မပြောတာကြောင့်အခမ်းအတန့်ရှေ့မလှုပ်တဲ့အပေါ်အပြစ်ပေးထိုးတဲ့ရာမှာအသက်တည်ဆုံးတဲ့အထိဖြစ်ခဲ့တာပါတည်ဆုံးသူမိသားစုဝင်တွေကပြမှုကျွလွန်းသူကိုထိရောက်တဲ့အရေးယူမှုတွေပြုလုပ်ပေးဖို့တောင်းဆိုခဲ့ပြီးတခြားဘိုလောင်းတွေပါအခုလိုမျိုးအဖြစ်မျိုးတွေမကြုံတင်ခြင်းဘူးလို့ဆိုပါတယ်တက်တော်ရဲ့စီနီယာဂျူနီယာအုပ်ချုပ်တာတော့ဒါလက်ခံပါတယ်ဒါစင်ကသူကအုပ်ချုပ်တယ်ဆိုလက်ခံတယ်ဒါပေမဲ့ခုနကပြောသူပေါ့စင်ကအုပ်ချုပ်တဲ့နေရာမှာကိုထိလက်ရောက်လေသူတယောက်ကိုတည်ဆုံသွားတော့တဲ့အဆင့်ရှိအောင်လောက်တာကြီးကတော့မခံစားနိုင်ဘူးညီညာတဲ့ဒီပဲဆိုတော့ဒီအခြားသူတို့စီနေစီနေအုပ်ချုပ်တဲ့နေရာနေပြပြနိုင်တဲ့နေရာနေအများရှိတယ်အဲ့လိုစိတ်ချမ်းလူချမ်းလို့လို့များနောက်ဆုံးအသက်ခန္ဓာကိုမထိခိုက်နိုင်တဲ့ပြပြနေတဲ့နေရာတွေအများရှိပါရှိပါလိမ့်မယ်စတက်ကတူမှာ2019ခုနှစ်နှစ်စမ်းပိုင်းကလည်းဘိုလောင်းအချင်းချင်းစီနီယာကဂျူနီယာကိုထုတ်ကြိတ်ကန်ကြောက်တဲ့ဗီဒီယိုဖိုင်တစ်ခုလူမှုမီဒီယာတွေမှာပေါ်ထွက်ခဲ့ပါတယ်။အဲ့ဒီနောက်စတက်ကတူမှာည7နာရီနောက်ပိုင်းကိုရီးကိုရာကိစ္စတွေကိုစီခိုင်းတာအပြစ်ပေးတာတွေမလုပ်ရဘူးလို့အမိန့်ထုတ်ပြန်ထားပါတယ်။ကျွန်တော်ဆိုမို့ပါ